အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကား channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ကား channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဆရာကြီးရန်နိုင်ထွန်းရဲ့ခုနှစ်သားသမီးများအတွက်တပတ်စာပို့တော်ပေးတဲ့ဟောဆင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ16ရက်3လမှ31ရက်3လအထိတပတ်စာနှစ်ပတ်စာတဲတော်ပေးတဲ့ဟောဆင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆင်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းတင်ကား channel ကို subscribe နဲ့ပြီးအားပေးသွားကြပါခင်ဗျာအလိုက်ရန်ရှယ်ယာလေးလည်းလုပ်ပေးသွားဖို့မမေ့ပါနဲ့နော်ကဲကုဆက်လက်ပြီးတော့ဆရာကြီးရန်နိုင်ထွန်းရဲ့နှစ်ပတ်တာတဲတော်ပင်ရဲ့ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ချာသာဝေးသားရင်းမြတ်တဲ့ဆရာကြီးရန်နိုင်ထွန်းရဲ့ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဆရာအနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးမယ့်နေနဲ့လေးတစ်ခုကတော့ချာသာပရိသတ်သမီးများပဲဖြစ်ပါတယ်မင်္ဂလာပါ2023ခုနှစ်မတ်လ16ရက်မှမတ်လ31ရက်နှစ်ပတ်တကာလကြာတာပရိသတ်အမြတ်ကံကြာမှာကန်စာတာဂျိုစီဂျိုနဲ့ဆက်ဆက်တာအခိုက်မှာစွန့်ရင်တော်တော်ကအပြောင်းလဲတွေပေါ်ပေါက်လာပြီ2023မတ်လဧပြီလရှိလာမယ်လားဒီမှာလဲဂျိုစီဂျိုနဲ့အပြောင်းလဲတွေရှိတယ်တနင်္ဂနွေကြောင့်မိန်ယာတိရောက်မယ်မိန်ကနေမိတ္တယာတိမှာပူပြောင်းအောင်မယ်ရှိလာဒီမှာတနင်္ဂနွေကြောင့်လည်းရှိလာမှာအပြောင်းလဲရှိသေးတယ်အခုများဆိုလို့ရှင်ဆရာစာတာဆက်ဆက်လိုက်တာမှာနည်းနည်းလေးစေတောက်တော့လက်တော့ထိကအနာတရားဖြစ်တတ်တယ်လက်တည်းနာနဲ့အန်တရဲ့သတိထားပါနိုင်ငံရစားပြိပထောက်ခါမှုကိစ္စရက်တွေအောင်မြင်မယ်တန်းချာနေတဲ့အယောင်ဝယ်တွေလုပ်ငန်းကိစ္စရက်တွေအောင်မြင်မယ်အမှုခင်းကိစ္စရက်တွေကျော်လွှားနိုင်မယ်တနည်းအားဖြင့်အထက်အလိုက်အလားကုန်လုပ်ငန်းဖန်စီလုပ်ငန်းအောင်မြင်မယ်ရောင်းရွေးဝယ်ရေးကိစ္စရက်တွေဂယုဆိုင်ပေးရမှာကမိတ်ဆွေအတူအကြောင်းတွေကလိန်လေလေဖျားချင်းကိုခံစားရတတ်တယ်မိတ်တုဆွေတို့တရီထားရမယ်နောက်ညီကိုမမဆွေမျိုးသားချင်းအိမ်ချမ်းမြေမြေရအမှုခင်းရင်ဆိုင်ရပါစေစတာဖြစ်နေတယ်အိမ်တော်ရင်မှာတိမ်မြတ်တယ်ပြေးလေတယ်တမီးစားရဲ့အရေးနော်တာရီတမီးရဲ့ကိစ္စနေရာချထားတဲ့ကိစ္စတွေလူကြီးသူမတွေအဆင်ပြေမယ်နားလည်းမှုလွဲမနေတဲ့ကိစ္စတွေအဆင်တရင်ပြေပါမယ်အဓိကမိတ်တုဆွေတို့မိတ်ဆွေအရင်အချခင်မင်းတော့အိမ်နီးနာချင်းအပေါင်းအသင်းမိတ်ဆွေတို့ရဲ့စိတ်အနှောင့်အယှက်ဒုက္ခပေးတာလေမလိုလားတဲ့လူမျိုးပြဿနာကိစ္စရက်တွေရင်ဆိုင်ဖြေရှင်းရတတ်တဲ့အတွက်ဂယူးဆိုင်ပေးပါသူများပြဿနာဟာကိုယ်ပြဿနာဖြစ်ပေါ်တတ်တဲ့အတွက်ဂယူးဆိုင်ပေးဖို့သတိထားပေးဖို့ဇာအနေနဲ့ဒီနေရာကနေအထုံမြတ်တာရက်ခံလို့ပါလေလူမျိုးရဲ့ပြဿနာသတိထားရမယ်စေတနာဟာဝေဒနာအဖြစ်နဲ့ပတ်သက်ပြီးကြောင့်တွေးရတတ်ပါတယ်အထုသဖြင့်20ရက်25ရက်အတွင်းပုံမပိတိထားပေးပါမလိုလားအတူရှင်ညိုင်းညံ့တဲ့ခရီးတွေမသွားနဲ့ပွန်လန်တပင်းနဲ့ချောင်းချင်းပိတ်ပိတ်မဲ့လူမှုရေးကိစ္စတွေတည်ထားပေးမယ်ဒါဆိုလို့ရှင်တော်တော်လေးဘေးအခါခတ်တဲ့အညာလေးတွေပြေပြောင်းမယ်ပုတ္တကထုတ်မတ်လ16ရက်ဂျာတာပတိနေ့မတ်လ31ရက်တောက်ကြနေ့အတွင်းမှာမွေးနေ့ဂျာတာပတိနေ့တက်နေသောတရက်သောနေ့မှာဖျားစီတီတို့မှာလှည့်စင်မီပူဇော်ခြင်းကုသိုလ်ပါဝင်ပြီးတော့လူငယ်ဝိထုတို့လူပေးရမယ်အချိန်မနှနာကြီးပြည်ညာဘလောက်နေတာတမဟုတ်ညာတာတမဟုတ်တနေတာလုံးအခါကြီးငွေပူဇော်ပါသတဲ့လူငွေလက်စစ်အဖို့ခါတို့ကိုလူငွေပါဝင်လူပေးပါနေတိဖျားစေတီပထုမဆိုးနော်ဘူတိုင်းမသွားနိုင်ခဲ့သည်ရှိတော့တစုံတဦးတယောက်ရဲ့လက်ထက်လူပေးခိုင်းတာလျှက်စစ်မိပူဇော်ခြင်းမတ်လ16ရက်မှမတ်လ31ရက်အတွင်းမပြတ်မကွက်မွေးနပ်သောဇာတာပရိနည်းတစ်ရက်ပထမနေ့အခုလာမဲ့16ရက်နေ့ဇာတာပရိနည်းလည်းဥစွာပဏမဆောင်ရွက်နိုင်မယ်ဆိုတဲ့အင်မတာပုံပေါ်ပြအောင်မြင်လာမယ်အဲ16ရက်နေ့မကားဟလာမအမလက်ဖြင့်အချနောက်ပတ်နောက်ပတ်ဒီမှာလည်းလူပေးလို့ရပါတယ်နော်ဂျာမကြီးပိုင်းနဲ့ပတ်သက်ပြီးဒီထိခအနာတရားတို့နဲ့ပတ်သက်ပြီးတော့ခရူးဆိုင်ပေးဖို့တော့ဇာအနေနဲ့အထုမေတ္တာရက်ခံပါတယ်နော်ကြာတာပရိသတ်သမီးများအားလုံးကိုယ်စိတ်ငြပြကျမတို့လုပ်ငန်းစီးပွားရများဒုတက်အောင်မြင်နိုင်ကြပါစေလို့ဆန္ဒနဲ့စုံမောင်းကောင်းစုတောင်းမြတ်တာပို့တာအပ်ပါတယ်မင်္ဂလာပါနော်